အော်ဒီနေ့ကျွန်တော် Demo Academy Season 2ရလူပဲပါတယ်ဗောနော်ကျွန်တော်ဒီမှာပြင်ဦးလင်းပန်ပွဲတော့ဖွင့်ပွဲကိုဖဲချိုးဖြတ်လေးလာလို့ဖဲချိုးလေးလာဖြတ်ပေးရပါဖွင့်ပွဲလေးကိုအဲပြင်ဦးလင်းကိုဘယ်နှခေါက်ရောက်ဘူးလဲဆိုတော့ထူးထူးခြားခြားဒါကျွန်တော်အတွက်ဒီပြင်ဦးလင်းပထမဆုံးခီးစဉ်ပါပထမဆုံးခီးစဉ်မှာဒီလိုပန်ပွဲတော့မှာဖဲချိုးဖြတ်ခွင့်ရတယ်ဗောရန်ဝန်းတာမိပါတယ်အဲကျွန်တော်အဲ့လိုမျိုးခီးထွက်ရကြတယ်ဒါပေမဲ့ခီးတွေပါတိတ်မထွက်ဖြစ်ဘူးဗောနော်ခီးအဲ့လိုမျိုးတိတ်မထွက်ဖြစ်ဘူးဗောအရင်ကလည်းအလုံးနဲ့ဆိုတော့မသွားဖြစ်ဒါပေမဲ့အခုကျတော့ဒီ model လုံးလို့တော့ခီးသွားရတယ်အဲ့အတွက်လည်းရမ်းဝမ်းသာတယ်ဟိုအရန်ပြော်ပေါကောင်းတယ်ဘာလို့လဲဆိုတော့ဒီပြိုင်ပွဲဝင်နေရကြတော့အခုချိန်မှာပြိုင်ပွဲတွေမဟုတ်ဘဲနဲ့ဘောလုံးကစီစီလုံးလုံးနဲ့ပျော်ပျော်ပါပါပဲနောက်မှဆိုလည်းပျော်ပျော်ပါပါနဲ့ရှိုးရရှိုးလဲရှောက်ရတယ်ဖဲချိုးလဲဖြတ်ကြတယ်ဆိုတော့ပြောဖို့ရန်ကောင်းပါတယ်ရန်ကမှအရန်အေးရဘုန်းတော်အေးပါလေအေးရလို့ထင်တာပေါ့ရန်အေးရဒီလဲရောက်ကောနှလုံးအောင်ခက်ခက်တုံတာပဲဟိုရောက်ရောက်ချင်းတော့ဆိုလုံးဝမနေနိုင်ဘူးအရန်ကအေးတာခဲခဲလူကကကကကကကတောင်ပြင်းနေအဲ့လေအဲ့လိုပေါ့နောက်ပြီးတော့ဒီနေ့မနေ့ဒီအစိုးရကျတော့ကျွန်တော် makeup အစိုးရထားလူရဲ့အချိန်မှာရေချိုးတယ်ရေလဲချိုးတော့ရေဘူးကမရအောင်ရေဘူးမရအောင်ရိုးရိုးရင်နဲ့ချိုးလိုက်တာရေတစ်ခွက်ချိုးလိုက်ပီထားခုံလိုက်ရေတစ်ခွက်ချိုးလိုက်ထားခုံလိုက်နဲ့အဲ့လိုလေးရေချိုးခဲ့ရအောင်ရမ်းအေးတယ်ရမ်းအရမ်းအောင်အေးတာအဲဝေဘွားဘွားရဲ့မှတ်တိုင်ပါနော်ဟိုကျွန်တော်တို့ဟိုဟာ model ပေါ့အမှုပညာရှင်ပေါ့အာနာမည်တစ်ခုရဖို့ရမ်းကက်ခဲအခုဆိုရင်ဘာမှတော့မဟုတ်သေးဘူးနာမည်လေးတစ်ခုတော့ရပြီပေါ့နော်အစပေါ့ဒါပေမဲ့အစိုးမဟုတ်သေးဘူးအများကြီးရှေ့ဆက်ပြီးကြိုးစားရအောင်မယ်အဲ့နာမည်ကိုဆက်ပြီးထိန်းရမယ်ပြီးနာမည်ကိုထပ်ပြီးတော့ကြီးလာအောင်ထပ်ပြီးတော့ကြိုးစားရမယ်ပေါ့အဲအဲ့အတွက်လည်းအကောင်းဆုံးကြိုးစားပါမယ်လို့ဟောအဲ့ဒါလေဟိုကျွန်တော်ဟိုသူများရဲ့မြင်တာမျိုးကျွန်တော်အမြင်ပါသလားဟိုအနန္တောအနန္တာ၅ပါးရှိပါအဲ့အနန္တောအနန္တာ၅ပါးကိုယူသေးပေါ့ပြီးရင်ပူဇော်အဲ့ဆိုရင်တော့ဟိုဒုက္ခမရဘူးပေါ့နော်ဟိုကံလည်းအများကြီးကောင်းနေမှာပါဘယ်လိုလဲဆိုတော့ဟိုအဲ့လိုလူအဲ့လိုအနန္တောအနန္တာ၅ပါးကြတော့ဘာမှမွန်မြန်ဆုံးမယ်လေအဲ့ကြောင့်မို့သူတို့အမြဲကိုကယူသေးလေးသားဟိုပူဇော်နေမှဆိုရင်တော့ဘယ်လိုရလက်ကောင်းနေလဲရလာမှာကံလဲကောင်းလိမ့်မယ်လို့ထင်ပါတယ်ခုရဲ့ဘာလေလှူရှားမှုရှိသလဲဆိုတော့ဟိုဒီကွဲရှောင်းမယ်ပေါ့နော်ပြီးရင်တော့နောက်ပိုင်းရှုပ်ဘွဲကြီးရှောက်ဖို့လည်းရှိရဲပြီးတော့အဲ MRT ဖုန်းနဲ့လည်းအခုကျွန်တော်တလာပိုင်းညာစာ talent center နဲ့ပေါ့စာချုပ်ထုတ်တော့မှာပါဟိုဇလန်းတွဲတွေပြတ်ပေါ့အရမ်းမှန်တယ်ရွေးချယ်မှုကအရမ်းမှန်တယ်ဟိုအလုံးလုတ်တယ်အရင်တော့ကြာတော့အလုံးလုတ်တယ်လုံးလို့ရင်လည်းအဲ့အလုတ်ထဲမှာပဲဘလိုပြောမလဲနေနစ်မြုပ်နေတာပေါ့နော်အဲ့တော့ဟိုဘွားတိုးတက်ဖို့အတွက်လမ်းဆိုတာမရှိဘူးဒါပေမဲ့ဒီပြိုင်ပွဲပြန်လိုက်တဲ့အတွက်အခုတိုးတက်မဲ့လမ်းတွေအများကြီးခွင့်ရတယ်အများကြီးရလာတယ်အဲ့အတွက်လည်းအများကြီးဟိုကိုယ့်ဘက်ကထပ်ကြိုးစားမယ်ဆိုရင်နောက်ပိုင်းကျရင်ဒီလက်ကောင်းတဲ့ခွင့်ရလည်းထည့်ရလာလိမ့်မယ်လို့မျှော်လင့်တယ်အားပေးပရိသတ်တွေကိုအများကြီးချစ်ပါတယ်လို့ကျွန်တော်လည်းအားပေးကြပါလို့ကျွန်တော်လည်းအကောင်းဆုံးကြိုးစားနေပါမယ်လို့ချစ်ပါတယ်လို့